ာလေးနည်းနည်းလေးမြင့်မယ်ဒီအမိုးလေပေါ်ယူအောက်ယူဖြစ်နေအပေါ်ပေါက်အောက်ပေါက်ဗျာဟိုပေါက်လေးနည်းနည်းလဲခြင်းဒါဆန္ဒပေါ့ဗျာဆန္ဒအတိုင်းဆိုတာကဖြစ်ချင်မှလည်းဖြစ်မှာပေါ့အဆုံးနေနေတဲ့အချိန်မှာအကောင်းကိုတန်းတာသဘာဝပဲလေဟိုအကောင်းရှိတဲ့နေရာမှာအဆုတ်ကမတန်းတာဘူးကြီးတဲ့ကောင်းအောင်မယ်လူရဆက်တန်းတာလားသူ့လောဘဆိုတာတော့မတတ်နိုင်ဘူးသမီးရဲ့လက်ရှိရာဒီရှင်ပြည်ပြည်နဲ့မျက်နှာမငယ်အောင်နေရရင်ပဲဥရောပလုံးကြုံပါကျွန်တော်တော့ရင်းတော့လူရှင်တော့ကိုပြာလောင်းဝမ်းဆိုတာကတော့ကျွန်တော်တို့ဟိုဆရာတွေဆိုရင်ဈေးဆိုင်ဆန်ဒီဥွှင်ကငါဆရာရင်းတော့အဲ့ရနေပြီကျွန်တော်ကအဲ့လောကမှာဟိုအငိတ်သုံးလေးဘွဲ့နဲ့လွတ်ခဲ့ပြီးဟိုကျွန်တော်သမိုင်းရှိစက်မှာကျွန်တော်ရောက်ဖပေါ်ကျွန်တော်မရကိုကခေါ်လို့သမိုင်းရှိစက်ရင်ရေမှုဌာနမှာဝင်ရောက်ပြီးတော့ကျွန်တော်လုပ်ခဲ့တယ်အဲ့ရတကယ်လို့ရှိအေးမေးစီမှာလေးမောင်စူပရာမြေသာကွန်ကြီးတို့အေးရကျော်တို့ဆိုတော့သူတို့နဲ့ဟုတ်တို့တော့ရင်းနောက်ပိုင်းကျွန်တော်ကျွန်တော်တာဝန်ယူရတာလေရှင်းတော့နော်ဒီဂျောင်းနေလေးရောက်လို့အဆက်ဆက်ပြတ်တာလေရှိတာပေါ့အဲ့မှာဖုံးတလုံးတော့မဝင်နိုင်ဘူးဆိုတော့ဖုံးရဲ့အဆက်ဆက်အများကြီးပေါ့အဒါတော့ဒီဖုံးတော့မှအဲတပည့်တယောက်ကနေပြီးတော့ဒီဟိုရာဇဝင်တွေကရေစရာများအဲလိုရင်းတကုတ်ပေးလို့ဒီလိုအဆက်ဆက်တွေရတာပေါ့လေဟောကွာလေဘာမှတော့မဆက်ဆက်ကျွန်တော်လောကကြီးမှာရောင်ဆိုးတာမကောင်းဘူးဆိုပြီးတော့ဟိုကိုကိုနှိမ်ချတဲ့အနေနဲ့ဒါလေးလေမညတော့ဖြူစီဒါရဲဖြူစီဒါရဲဖြူစီဆိုပြီးတော့ကိုတင်ခါရောက်ကိုအောင်ဆုံးမနေအောင်နှုတ်မြညာသမားမှန်ပြသေးတဲ့အလုပ်လုပ်ချင်တာတော့လေလမ်းမီကုတ်ပြီးစူးစမ်းနေတာပေါ့အဲ့ဒါပေါ့တရှိချင်းနေရတော့နောက်ပြီးပြောချင်တာကတော့ဟိုအခုချင်းကတော့ဟိုအခုလာပြောလို့ကျွန်တော်ပြောခွင့်ရအခုချင်းကချိုးတဲ့တဲ့ဘောကအနုပညာချိုးတဲ့တဲ့လုပ်ပိုင်ကုန်မရလို့အာဘောကချိုးတဲ့တဲ့အဲ့တော့တင်တင်မရနေရောက်ပဲမိမဇနီးပြသူကဟာပင်မင်းလုပ်ပြီးတယ်ကျွန်တော်အဲ့လိုလေးဟိုဆက်သက်မိတာဒီနေရေးနေလောက်ကစားတောင်းနေတာပေါ့ဒါကတော့လက်ရှိအခြေအနေပေါ့ဒီအတိုင်းပါပဲအားလုံးပြုပြင်လို့စိတ်သက်ကိုပြုပြင်လို့ရပေမဲ့အိမ်ကပြုပြင်လို့မရဘူးစိတ်သက်တော့အကျိုးမခံနိုင်ဘူးစိတ်သက်အပေါက်ပွဲမခံနိုင်ဘူးဒါပေမဲ့အိမ်ကမနေဘူးအဲ့ဒါကျွန်တော်ဇနီးမရပါပထမတော့ပထမဆုံးဇနီးမရသူနောက်မရသူပါပဲတဲ့အတိုင်းတော့မဆိုးမဖြစ်တော့သူပါပဲသူနာမည်ကတော်မာမာအေးအဲဒါသူနာမည်ရင်းအာချစ်ကြတဲ့သူညီမဆွေကမျိုးမောင်နှမတွေကပေးတာလားဘူးလို့ပေးတယ်သူကဘူးကြလို့ဆိုပြောအမှန်တော့ဆုံးမဆိုဆုံးမတော့ပြောတာပါနောက်ဆိုပြောင်းလဲအဲတော့ပြပါဝိရှော်ပေါ့မိမှုတိုက်ပေါ့အဲအဲ့ဒါလေးနဲ့ချွတ်ချံချွေလာပြောစားနေတဲ့သဘောလေးပေါ့သူကတော့စကားနေတယ်သူကဟိုရပြင်းစကားများမှလာရံဖြစ်တာရပြင်းစကားများကျွန်တော်ကအသက်က90ရဲ့နောက်တနည်းရောက်နေနက်ခတ်ပေါ့ဗျာ69ဟုတ်ကဲ့ဟုတ်ပါ54တဲ့မဟုတ်54အခုကကျွန်တော်တို့အိုးပိုင်အိမ်ပိုင်ကျူးကျော်ပိုင်ပေါ့ဗျာဘယ်ဖြစ်သူဖြစ်ရမှာဒါပေါ့ဒါစကားသူမဖြစ်ရလဲမဖြစ်ရဘူးပေါ့အိုးပိုင်အိမ်ပိုင်ပေါ့အဲဒီပေါ့အဲရောဝယ်မားခဲ့တာရောဒါထားပါတော့အိုးပိုင်အိမ်ပိုင်အဲဒီပတ်စံလေးရှိရကကျွန်တော်မိမကြီးမော်ရွှေမျိုးတွေရှိတော့ဟိုအိမ်နဲ့တကွက်ဝယ်ပါတို့ဝယ်လိုက်တော့မျိုးရဒီပါကဝယ်ပါနင်းနဲ့မြင်မှနေမှမဟုတ်တော့အဲ့တော့ကွာအောင်မြင်တဲ့ချိန်ကိုနေမှဆိုတော့အလွယ်ကူနဲ့ဝယ်လို့တော့တကယ်နေမဲ့ခါကျတော့နည်းနည်းလေးအထိတ်တန်တာရှိတာပေါ့အဲ့ဒါပဲတွေ့တူအရာတော့အိမ်ပိုင်ပါပဲပြီးခဲ့တဲ့ခေါက်တော့တမားတစ်ခေါက်တော့ကတော့ဒီအိမ်မမမြုပ်ဘူးဒီအနောက်မြုပ်တယ်နောက်တစ်ခေါက်ကျတော့ဒီဟိုင်မမြုပ်ဘူးတစ်ခေါက်ပေါ့လေကျူးကျူးလေးတစ်ခေါက်ဆိုပေမဲ့ဒီအထိရောက်တာတစ်ခေါက်နောက်တစ်ခေါက်ကျနောက်ဝင်းပါနေမယ်နှစ်ခေါက်ပေါ့အကောင်ကြီးနဲ့အကောင်လေးပေါ့အဲအဲ့ဒါလေးပေါ့အပေါက်တွေပါတော့အောက်ကနေအကောင်တွေမွေးတွေပါရောတက်လာလားရှိတယ်ဟောရေးရှိပါတယ်ရှိပါတယ်ရှိပါတယ်ဒါမဲ့မောင်းရတာပေါ့လူမောင်းဒီလိုနေတဲ့ဟာဒီပါကြတော့ကုလကလာဆိုမွေးကြတော့တစ်ဖက်သွားတယ်မွေးရတယ်လူကိုကြောက်ပါတယ်လူကမွေးကြောက်ပါတယ်မောင်းကကြောက်ကြောက်လန်းနဲ့ဟိုကြိုက်တယ်ပြုတယ်ရှိဒါမဲ့ကိုကသီရားနေရတာပေါ့လေဒါတိတ်သိတော့အနေထွေထူးမရှိပါဘူးလုံးချင်တယ်ကြော်တော့ဗျာဟိုနိုင်သေးပေါ့ဆိုကြပါလို့ဟိုဒါလေးနေနေလေးမြင်မယ်ဒီအမိုးလေပေါ်ယူအောက်ယူဖြစ်နေအပေါ်ပေါက်အောက်ပေါက်ဗျာဟိုပေါက်လေးနည်းနည်းလဲခြင်းဒါဆန္ဒပေါ့ဗျာဆန္ဒအတိုင်းဆိုတာကဖြစ်ချင်မှလည်းဖြစ်မှာပေါ့ဒါကသမီးတို့တွေမေးလို့ဖြစ်ရတယ်မေးခွန်းပါနောက်အရာဒီတဲ့အနေကိမီ
ကောင်းကောင်းမို့အိမ်ဖြစ်ကျင်တယ်ဒါဆန္ဒအဆုံးပါအဲဒါကတော့အဓိကပါပဲဟိုအဆုံးနေနေတဲ့အချိန်မှာအကောင်းကိုတန်းတာသဘာဝပဲလေဟိုအကောင်းရှိတဲ့နေရာမှာအဆုတ်ကမတန်းတာဘူးကြီးတဲ့ကောင်းအောင်မယ်လူရဲ့ဆက်တန်းတာလားလူလိုပါဆိုတော့တော်မတတ်နိုင်ဘူးသမီးရဲ့လက်ရှိရာဒီအရှင်ပြည်ပြည်နဲ့မျက်နှာမငယ်အောင်နေရရင်ပဲသူတို့ကလုံးကြုံပါလားရချားပေါ့ရချားပုံမှန်တော့မရောက်သမီးရဲ့ပုံမှန်တော့ပဲဟုတ်တယ်ဒါမဲ့ချိုးချမ်းပြီးတော့မရဘူးဒီဒါမျိုးရှိတာပေါ့သူလည်းမကြားခဏလူရည်လေးနဲ့လှည့်လေပြီးတော့လုံနေရတဲ့သဘောပဲဒါပါပဲသမီးရဲ့လင်းမေလင်းမေပေါ့အမကြီးမှာတော့ရှော်ရတာပေါ့မဟုတ်အိမ်မှာအေးအဲ့ရနေရှော်ရတာအဲ့ရလို့အိမ်မှာရေးပါချင်တယ်ဟိုမှာရေးပါတော့ဘယ်မှာရှိတော့ရေးမှာရှိတော့မော်တာရှိတော့အဲ့ဒါရှော်တော့အလိုရှိလည်းမတူဘူးမိဘတထဲဟိုမိဘတရားတရားရှော်တာတရား200ပေါ့နောက်ပြီးမိဘတရားကြီးပဲဆိုတရားပေါ့ဘူးဒီနေ့ဟိုရှော်ပြီးရပြီဆိုရင်ဆန်လေးလေးလုံးပြပဲ review 5000ကိုလေးလုံးဆို2500ကြာလေမြားနေအောင်နှလုံးဆိုညမနဲ့ပေါ့အဲ့လိုမျိုးလေးဆီလိုဆီလိုလေးပေါ့ဆီလိုလေးပေါ့အဲ့လိုချက်ဟိုးဒါဆီလေးပါလေးဝဲထားပွဲအဲ့လိုမျိုးပေါ့ဒီနေ့သွားဆက်ချင်လို့ဆိုမသွားပြီတော့နေပြီ။ဒီနေ့မှာအဲ့တော့ညနေမှာသွားမယ်တဲ့။ဟိုကြီးအောင်ရုံချင်းတွေ့ဒီနေ့ချင်းဦးလမ်းဝဲ။မချင်းဒါမျိုးချက်ပေါ့လေ။ဒါရောက်တယ်။ရှင်ပြန်လာစားပြီ။ကျုပ်ထောင်ဖို့ဝယ်လိုက်တယ်။ဝယ်ပြီးဦးကျုပ်ကြော်စား။အမေတော့ရှင်ပြောတာကို့တော့ကောက်ဟိုသူများကိုဟိုညီးမပြချင်းမေးလို့ဖြေတာပါ။အဲ့ပြောမှာကို့ဆိုကို့ပဲသိတာ။ကန်ချင်မာဆိုတာကို့ရဲ့အခွေးတကားပေါ့ပဲ။တကုတ်တကားပေါ့တဲ့စီသားတာရှိတယ်။တကုတ်ကလုံးဝပိတ်ပစ်တာရှိတယ်။အဲ့တော့စီသားရဲ့တကားကိုတွန်းဖွင့်နိုင်မှုအတွက်ကတော့အမြဲတမ်းအာမန်ထားနေတာပေါ့အခုလို့လာပြီးတော့အင်တာဗျူးလာလို့ပဲဒါကိုရဲ့ဟိုဘဝမတိုင်သေးဘူးဟိုအမတ်တရားတည်စုတင်ပြပေးတဲ့အဖွဲ့အစည်းတစ်ခုအတွက်လည်းဂုဏ်ယူကြပါတယ်